အားလုံးပဲမင်္ဂလာပါ။ဗီဒီယိုရဲ့စပယ်ရှယ်အင်တာဗျူးခဏနဲ့ကြိုဆိုပါရစေ။ကျွန်တော်ဒီတစ်ပတ်မှာတော့ရွှေမတ်စီစီအိုင်ရဲ့ဒုက္ခရဖြစ်သူဒေါက်တာမောင်မောင်လေးကိုကျွန်တော်တို့ဆွေးနွေးဖို့ဖိတ်ခေါ်ထားပါတယ်။အထူးသဖြင့်တော့ကိုဗစ်-19အကျတဲ့ကာလမှာဖြစ်တွင်စီးပွားရေးလုပ်ငန်းတွေရဲ့ထိခိုက်မှုအခြေအနေနောက်ဆိုးရွားရဲ့ပံ့ပိုးမှုအခြေအနေတွေနောက်တစ်ခုကတော့ ရှာမင်္ဂလာပါခင်ဗျာမင်္ဂလာပါဟုတ်ကဲ့ဟုတ်ကဲ့ဆရာဟုတ်ပထမဆုံးတော့ကျွန်တော်တို့ဒီလက်ရှိကိုဗစ်-19အကျက်တဲကြောင့်ပြည်တွင်းစီးပွားရေးကဏ္ဍအနေနဲ့ဘယ်လိုမျိုးတွေထိခိုက်မှုကြုံနေရတယ်လို့ပေါ့နော်အစိုးရအတွက်တွေ့ချက်မှုတွေလုပ်နေတယ်ဒါပေမဲ့ဟိုဆရာတို့သိရသလောက်ပေါ့ဟိုထိခိုက်မှုတွေဘယ်လောက်ထိကြုံနေရလဲဆရာပြည်တွင်းစီးပွားရေးထိခိုက်မှုဆိုတာကပြည်တ
marathon ma ho pyo pi da ga da marathon pi de ha le ba ho sprint do di ho ba ta lat do ta ro lo mo hu tu marathon phit de twe da wo le pyin tha bo lo ba de da li de ya ta ka ba long wo ti khai la de so ro aku nai ngan a ti ta ka ma sit pwe li de tai pwe li de wo nai ne a pai lao pe shi de da ba sit pwe yi wo မနိုင်နိုင်သေးပါဘူးတိုက်ပွဲငယ်လေးတွေတာနိုင်ကြတာပါဒီတိုက်ပွဲငယ်လေးတွေကဒီဥစ္စာကဒါကြောင့်မလို့သူတို့ wave by wave လာလိမ့်မယ်ဆိုပြီးတော့တွက်ထားတာပါဟိုဒီကျက်မိုင်ပညာရှင်တွေကတွက်ထားတဲ့ပုံစံအတိုင်းဆိုရင်လာမယ့်နှစ် January February လောက်ကြမှသူတို့ကာကွယ်ဆေးတွေထွက်မယ်ဒီဟို2လ3လကျင်းတော့စမ်းသက်တဲ့ကိုဥစားပေါ့နော် diagnostic kit ဒီပုံစံအမျိုးမျိုးနဲ့သူတို့နှစ်မျိုးရှိပါတယ် PCR ဆိုတာသူအကောင်ရည်နဲ့သူကိုတိုင်းတာရယ် antibody ကိုတိုင်းတာပါ antibody ကိုထွက်လာတဲ့ကိုခုခံတဲ့ antibody ကိုတိုင်းတာဆိုပြီး antigen နဲ့ antibody ကိုတိုင်းတဲ့ဟာလေးတွေကနောက်နှစ်လမှပဲသူထွက်ပါလိမ့်မယ်ဆိုတော့ဒီပုံစံတိုင်းဆိုရင်တွားမယ့်အခါကအခြေအနေကတကဘာလုံးကဆက်ပြီးတော့အထိတ်တလန့်နဲ့ရင်းတစ်ပတ်မှနဲ့နိယမေပုံစံမျိုးရှိပါတယ်ဆိုတော့မြန်မာနိုင်ငံကိုအခုမြန်မာနိုင်ငံကကုသိုလ်အခုကောင်းတာကဒီကိုဗစ်ကနည်းနည်းအခြေဟိုနှစ်လလောက်ပြီးပြီးတော့မှဒီ23ရက်နေ့လောက်မတ်လောက်မှဝင်လာပါဒီအချိန်လေးနည်းနည်းအခိုက်အတန့်ရလိုက်တဲ့အတွက်ဟိုအနည်းနဲ့အများခံနိုင်သွားတာပေါ့နော်ဆိုတော့အဓိကကဒီဒီတိခိုင်မှုဟာကိုနိုင်ငံအသီးသီးအတကမှာပြင်ဆင်ခြင်းမရလိုက်ပါဘူးပြင်ဆင်ခြင်းကနှစ်မျိုးနှစ်ပိုင်းရှိပါတယ်ကျက်မိုင်ပိုင်းနဲ့ဒီစီးပွားရေးပိုင်းဒီနေရာမှာဒါကိုချင်းဝင်ရှာပြီးပေါ်ဟာအခုချိန်ထိနိုင်ငံတိုင်းမှာစိန်ခေါ်မှုကြီးဖြစ်နေပါတယ်ဆိုတော့ဟိုတကဘာလုံးကတော့ထိခိုက်ဟိုထိခိုက်တဲ့ဟာဒီအမေရိကန်နိုင်ငံမှာဟိုထားပါတော့ဒီဥစ္စာက33သန်းဒီ unemployment ပေါ့လွတ်လပ်မဲ့ဖြစ်သွားတဲ့အခြေအနေဒီဘာဒီနဲ့တခြားနိုင်ငံတိုင်းမှာဖြစ်တဲ့အခြေအနေတွေကိုပြန်ပြီးတော့သုံးသပ်ပြီးတော့မြန်မာနိုင်ငံကိုပြန်ကြည့်လိုက်မယ်ဆိုရင်မြန်မာနိုင်ငံရဲ့အခြေအနေကလည်းသူ့အတိုင်းအတာအလျောက်တော့ထိခိုက်တာတွေရှိတယ်ဘယ်နိုင်ငံမှာသူတို့ဘလောက်ထိခိုက်နေနေရယ်ဆိုတာဒီ unemployment ကယူအမေရိကမှာကသူတို့သွားပြီးတော့ fighting သူတို့ရှောက်လာတင်တာကလွဲလို့ကြံတဲ့နိုင်ငံတွေမှာတိတ်ပြီးအတိအကျမသိပါဘူးဆိုတော့အခုအားကဒီကဘာလုံးနဲ့ကဘာလုံးနဲ့ရှင်ပြီးတော့ဖြစ်လာတော့မြန်မာနိုင်ငံမှာလည်းဟိုတိတ်ချက်စီးပွားရေးတွေအလူလဲခံပါတယ်အလူရဲ့ကတော့တော်တော်များများကအခုစီးပွားရေးနဲ့ကျန်းမာရေးကိုရှင်တွဲပြီးတော့အခုကြည်လာတော့ကျန်းမာရေးက ICU ရောက်တဲ့လူနာလောက်ပဲတည်တာစီးပွားရေးနဲ့မှ ICU တွေမကဘူး
因为有嘛要有的帮你找到我们老未来的前面是吧，但是找到你就悄悄不到你的前面是吧，所以不老体没这样是的，不老体加深多少的嘞，不老体也一样多少的嘞，是吧，不顾前提都嘛嘛表那样的吧，总在东西的嘞这个吧，罗马吧 ，America 来的代没，哦 ，UK 来的代没，哦 ，Europe 来的代没 ，Japan 来的代没，这条路偏的，不老体来说啦，单条路没有吧？大家那条空隙都啊偏大的，啥的，苏巴的，啊，杨苏的路标的标的，边边那那土坡啊，这个吧，路那些呢，可能那边那些呢标的，可能那假的标吧。哦，他咯，阿龙啊，哦 ，expect 到他不过，就是说，你们那个不对家咯，你们那个啊，去年啊，分数干啥子嘛？踢开的，踢开的，他个踢的啊，那那里哦，那哦，那不挨个里偏了的，排里的，西的对，酒店偏先这样的，哦，酒店看马路亚的，排里的西边的，你们那个啊。为啥我多读诶？切刚刚话，对没起来，读单打了呗，读 response 都单呢，对，这就是就话咯，真难唔没起来，我对呀话，我你知道，你你话恁个切刚播喏，你哦雷亚干达里，你哦，你怎么名中？路阿的 DCMB 干哪里？伊 MSME visa 拉啥里呀？那 hotel tourism 嘛，阿偏袒看啥吧？哦，哪里的阿嘞？哦，就这道理个，哦，跟个那呀，不读嘛？哦，我这边等一下他啦，一家没事吧 ？OK，OK，OK， 是好。哦，阿就是阿哩，啊，苏亚个拉西嘛，都这 billion 的呀。家他的这样的，比如说，比如说，东京庙、龙岗庙、东阳庙，老多都超级比比高，那比例啊，偏说呢，都是三比例就十多比例，我见老多西面的呢。哦，阿拉庙偏的多，啊，格巴马来西亚说的，你那个那个的超级家里里来的西多，这个瓦隆马来都在那呢，都半部里来的西多。哎，多那些苏亚噶，像那种你们那个苏亚噶，可能一两比例，比例，哎呀，家他的哈，这边嘛，都说没哈噶，比如。希望伊讲那阿多，这个我真罗罗老母些啦，阿发的些啦，我的出来地方嘛，阿姆罗阿米亚西拉的皮罗，谁不没有懂得起来？哦，慢慢的，哦，多少方面都表达不了，甚至在南北路皮得路表达嘞，哦，慢嘞慢慢的，哦，多多慢慢那个大一大耶，哦，那个多耶可爱耶，然后变变比起来耶，都你嘞。沙漏耶沙尼呢？大老辈都罗沙比多，哦 ，stimulus 变来呢？碰到西巴的，他在那路听呢 ，PBPPB 的都在哪里面都听呢？为啥我巴鲁鲁巴干呀嘛？第一家送片他的碰到牛来没西巴乌，他我都罗来别说罗苗，那个嘛，我现在 they were not prepared 吧。就是阿龙啊，哦，这路撇的对，哦，哦 ，surprise 来撇多了不？喏，撇多比多，怕了哇，把盖阳比多，不要啥嘛，没地嘞，摆你的吧，到那里撇罢了。要么那个路嘛，浙江我们西边那个的嘛，不熟罢了。哦，地价嘞嘛，地税有老有你嘛，公家没压哪里，公家没压住，地税也比中央的高，喏，太久都啊啥。啊，这就多的多，这大就多吧咯。的，都是公家没要的，好，啥比 panic 撇开来个，就那路的公的全部停住个，啥比咯？哦 ，initial 路比咯，啥比咯？干对吧的？哦 ，DJ 嘛，必须没要的，对。的 ，much 啦，哪个的？我偏爱，我偏爱咯，不露露面的，的露大的我，我小本偏要。龙安里嘛，培养不如也低么嘞？比工匠呢，比如这个工匠呢，都比俺拉的多。比工匠呢，前面要帮啦。哦，比哦，马起拉工要开，面容出来哦。比老大的哦，
Zaga March Laza Pinao April Laza Pinao to be Nanganone Ni Bido Agulo the stimulus package in the billion the Aru Baru Sabido O Piraba O Patama the Doga O the Jamadini Bo Pira Bido She said Bido April Laga Pinao who threw Posaunida Shibare Dado Nanganoe Nui O Nanganoe Sima Ocho Mune Nanganoa ဟိုဆုံးဖြတ်တာပါဒါဒါသူတို့လုတ်လုတ်ပေးတာပါနောက်ထပ်လဲလာဖို့လဲရှိပါသေးတယ်ကပ္ပဟိုဒီဟိုဘန်ကလဲဒါမိုးတွေလုတ်ပေးဖို့ရှိတယ်အခုနောက်ပိုင်း ยีเวดาก็ดีลุตาฤดูที่มาร์ชลาดีเอปริลละก็ปีใหม่อ๋อสบียีเวပြီးတော့ပထမတစ်ထုပ်ကိုဟိုဒီတကြမတိုင်ပြီးပေးတာတွေပါလို့လုတ်ခဲ့ပါတယ်ဟိုဒီနိုင်ငံတော်အနေနဲ့တော့သူ့ပုံစံကြည့်ရတာဒီအတိုင်းတာထိလောက်နေပဲသူစနိုင်တယ်လို့ထင်ပါတယ်ဟိုဒါကလည်းသူ့အတွက်ကတော့တော်တော်လေးဟိုဝန်တော့ဝန်ဖို့ဖြစ်တယ်ကောင်းဖြစ်တယ် ရရှိပါတယ်။ဟိုGDP ရသူတို့ပြန်တွဲကြရင်6ဘီလီယံယူရိုဒေါ်လာလောက်သုံးနိုင်တယ်လို့ဘာလို့တော့ပညာရှင်တွေကအမျိုးမျိုးပြောကြပါတယ်။ဒါကတော့ကြံလဲဟာတော့နိုင်ငံတော်ပေါ်မှာမူတည်ပါတယ်။နိုင်ငံတော်ရဲ့သူတို့ရဲ့တွက်ချက်ပြီးတော့သူတို့ပံ့ပိုးမှုရတာရယ်သူတို့ရဲ့ဒီကိုဒီဒီဘလောက်သုံးနိုင်တယ်လဲပေါ်မှာမူတည်ပြီးသူတို့သွားပါလိမ့်မယ်တူပါတယ်ဆရာ။ဟုတ်ကဲ့ဟုတ်ကဲ့ဆရာဟု
ဒီသူတို့ကိုယ်တိုင်ကိုကကျူတင်ပြဆင်းမှုပိုင်းမှာအားနေခဲ့တယ်လို့ဝန်ခံတာတွေရှိတယ်ဆရာအဲ့တော့အဲကျွန်တော်တို့ပြည်တွင်းစီးပွားရေးကဏ္ဍတစ်ခုလုံးပုဂ္ဂလိကကဏ္ဍတစ်ခုလုံးခြုံကြည့်ရင်ဒီကယောဂအချက်တဲကိုတုံ့ပြန်မှုပေါ့ကျွန်တော်တို့ဒါဟိုတရုတ်တို့ဘာလို့မှဆိုရင်ဒါဇန်နဝါရီလလောက်တည်းကကျွန်တော်တို့ကောင်းကောင်းထိနေတယ်ကောင်းကောင်းထိတယ်ကျွန်တော်တို့အဲ့ချိန်တွေကလည်းဒီမြန်မာပြည်နဲ့လည်းကုန်စီစီးဆင်းမှုကထိခိုက်မှုတွေရှိနေခဲ့တာပဲအဲ့တော့ကျွန်တော်နောက်ပိုင်းမှာဒီဥရောပတို့ဘာလို့ဆက်သွားတယ်အကြီးကျယ်ဖြစ်လာတယ်မြန်မာပြည်ကတကယ်တမ်းဆက်ဖြစ်လာတာကဒီမတ်လနှောင်းပိုင်းမှာဆက်ဖြစ်တော့တကယ်တမ်းဆိုကျင်းစင်ချိန်နည်းနည်းရတယ်ပေါ့ဆရာပြည်တွင်းလုပ်ငန်းတွေအတွက်ဒါတကယ်ရောကျွန်တော်တို့ကျင့်စင်နှံရဲ့လားပြည်တွင်းပုဂ္ဂလိကကဏ္ဍကကို့အတွက်ကိုအစိုးရတော့သူလုံနိုင်တာဟိုကျွန်တော်တို့ February March လောက်တည်းကသူတချို့အလေးတွေစလုံနေတယ်လှုံ့ဆော်နေတာရှိနှိုးဆော်နေတာရှိတယ်တကယ်ပုဂ္ဂလိကကဏ္ဍကို့အတွက်ကိုတကယ်ပြင်ဆင်နှံရဲ့လားဆရာသူပုဂ္ဂလိကကဏ္ဍကိုမေးတယ်ဆိုတော့ဆရာရဲ့တိကျက်က manufacturing ပေါ့နော်ထုတ်လုပ်မှုကဏ္ဍဟိုလဲပါတာပေါ့ဒီပြီးတော့ trading ပေါ့ဟို trading ကုန်သွယ်မှုကဏ္ဍတွေလဲပါတာပေါ့နော် sell of services ကဏ္ဍservices ဝန်ဆောင်မှုကဏ္ဍဒီသုံးမျိုးပါပါတယ်ဒီ trading တို့ဘာတို့ကတော့သူအထိုက်အလျောက်သူတို့ဟိုဟိုဟို import လုပ်တာရယ်သူတို့ပြန်လဲဖြန့်ပြူးတာပေါ့နော် distribute လုပ်တာတွေပါတယ်ကသူတို့ပုံမှန်လေးတော့သွားပါတယ်တချို့တွေကလည်းတချို့လုပ်ငန်းတချို့ကုန်ပစ္စည်းတွေမှာများများဆဆဝယ်ထားလို့မရတဲ့အပိုင်းတွေလည်းရှိသလိုဟိုသူတို့အနေနဲ့မြန်မာဟိုပေါ့နော်ဟို capital market ကတိတ်မရှိတဲ့အတွက်ရင်းနှီးထားနိုင်တဲ့အင်အားတိတ်မရှိပါဘူးတော့တော့လို့ဆိုတော့သူတို့အနေနဲ့အတိုင်းတာတစ်ခုဟာဟို3 4 5 လ6 လအထိတချို့လုပ်ငန်းတွေကြတော့လေဒီဇိုင်းတွေကပြောင်းသွားတယ်ပုံစံတွေကပြောင်းသွားတယ်တွေ့သူတို့ဟို3 4 လတင်ပို့ပြီးတော့သူတို့မစုထားနိုင်ပါဘူးဟိုနောက်တစ်ချက်ကဒီဝန်ဆောင်မှုကဏ္ဍမှာလေအခုအထိအနာဆုံးကဒီဝန်ဆောင်မှုကဏ္ဍတူဟိုတယ်နဲ့တူရီဇင်မှာတော်တော်လေးအထိနာပါတယ်အထိနာတဲ့ကဏ္ဍကလည်းသူတို့လုံးဝမမျော်လင့်မဲနဲ့ဖြစ်သွားတဲ့အခါကျတော့သူတို့မှပြင်ဆင်ခြင်းလည်းမရဘူးသူတို့လက်မှတ်တွေဘာတွေကလည်းအကုန်လုံးပြန်ပြီးတော့ဟိုပြန်ပြီး refund ပြန်လုပ်ရတယ်ပေးရတယ်ဘဝတွေဘာတွေရောက်ပြီးတော့ဟိုတယ်တွေဘာတွေကလည်းပြန်ဖြစ်တဲ့အပိုင်းတွေဖြစ်လာတာကျတော့သူတို့အနေနဲ့ဘာမှဒါမျိုးတွေကဖြစ်လိမ့်မယ်ဆိုတယ်လည်းဘယ်သူမှမယူဆထားဘူးတခါမှလည်းဒါမှမဟုတ်ဖြစ်ဘူးဆိုတော့တော်တော်လေးဟိုဟိုဟိုတူဒီအခက်ခဲနဲ့ကြုံကြိုက်သွားပါတယ်ဆိုတော့ CNB ကဏ္ဍကြတော့လေအဓိကသူတို့ရဲ့ကုန်ချမ်းဒီသူတို့လက်ခစားလေးတွေလုပ်ရတာပါလက်ခစားလုပ်တယ်ဆိုတော့ကုန်ချမ်းတွေဟာတိုးပြရလာတယ်တိုးပြရတဲ့အချိန်မီသူတို့ supply chain ကအများဆုံးကတိုးပြရပို့တဲ့အတွက်တိုးပြရမလာနိုင်တဲ့အတွက်အကုန်လုံးဒုက္ခရောက်သွားတယ်တော်တော်များများက
March la ago, April la le, the jam at time, tibe, gongyan she de dwe, say you need to pay me, so be through pillar de dwe. Allo the Maria at the dame de jaro, the allo the Maria what seemed through me, pian tea bare. Through ni nega, the lekaza looked at dwe, through the orari ne. The Kongjani woman, Moody, there to a drua, Judy and Piercimua, Pama drew Lulu Miava. Mayaro drew no piro through Utola de Pisidoma, Urobama, Tika needed to Urobaga, the Bono, the Ote, late O Ateri, the Chogi Teddy Vadibu, Piami la Biro Matero, Bede, Pesano, Pirem, who goes a coni, Miai Pilava, O Pesamiaro, the လုပ်ငန်းရှင်တွေကလည်းသူတို့ဝန်ထမ်းတွေကိုပေးနိုင်ဦးခင်ဗျာဒီအချိန်မှာဒီပြဿနာကိုနိုင်ငံတော်ကအချိန်မီလေးတည်တယ်အတွက်သူတို့ကိုအာရုံစိုက်ပြီးတော့ဒီဟိုချင်းဝေဟို 哦,提查病生機,都都太了著,要來比的,哦,哦,ICU嘛,都呢PC的oxygen,ventilator呀,啥不,大家都你呢,ngại密多啦,你去吧的。哦,大家都不都嘛,PC都沒呀的,哦,棉麻內外也,啊,內來也,哦,半導體沒到底目的,哦,哦,的處理嘛,neglect都起來,你幫著著著的對。 ဒီလိုဖြစ်ခဲ့တာပါတို့ချုံငုံပြောရရင်ဟိုအားလုံးကတော့ပြင်ဆင်ခြင်းရဖို့ဟာကဒီကိုဗစ် 19မှာတော်တော်လေးတော့မလွယ်ပါဘူးသို့တော့တချို့သောလုပ်ငန်းလေးတွေတချို့ဒီကျန်းမာရေးလုပ်ငန်းတွေဒီကွန်တက်ထရေးစင်းတို့ဘာလို့ကြတော့ဒီမြန်မာနိုင်ငံကိုဝင်လာတာနည်းနည်းလေးဟိုတခြားနိုင်ငံတွေကိုရောက်ပြီးတော့မှဝင်လာတဲ့အတွက်ပြင်ဆင်ခြင်းအထိုက်လျောက် ရတဲ့အတွက်အခုလိုနည်းနည်းလေးအထိုက်လျောက်ခံတာဖြစ်ပါတယ်ဆိုတော့ဟိုအမျိုးမျိုးတော့ဟိုကြည့်ပြီးတော့အမျိုးမျိုးတော့ဝေဖန်ကြတာပေါ့ဒီတကယ်တမ်းတကယ်လုပ်ကြည့်ရင်တကယ်လုပ်ကြည့်မှာပဲသိတာအပိုင်းကြီးရှိပါတယ်ဟိုနိုင်ငံတော်ဟိုနေနဲ့လေအဓိကတော့ဟိုကိုယ့်အားကိုယ်ကိုပြီးကိုယ့်အကိုပုံစံလုပ်ကြရတဲ့အပိုင်းကြီးရှိပါတယ်နိုင်ငံတော်ရဲ့ပံ့ပိုးမှုဟာအရင်နှုန်းကတည်းက ဟိုတိတ်ပြီးတော့မေမေရရအကြီးအကျယ်မရခဲ့ပါဘူးဟိုမရခဲ့တာဆိုတော့နိုင်ငံဟိုအနာပိုင်းအဖွဲ့အစည်းတွေကလည်းသူတို့ကိစ္စလည်းသူတို့တွေလုံးပန်းပြီးတော့ဟိုလုံးပန်းနေတဲ့အတွက်တချို့နေရာတွေမှာလက်ဟာမှုတွေရှိပါတယ်ဟိုအခုတော့အခုလိုဖြစ်လိုက်တာဟာကြတော့ဒီအတနောအတ္တကြီးအတနောနာတော့မိမိကိုယ်သာကိုယ်ွယ်ရမယ်မိမိကိုယ်သာစဉ်းကျင်တိုးစားပြီးတော့ဆက်ပြီးတော့ လောရတော့မယ်ဆိုပြီးတော့ပါရာဒိုင်းအသစ်ကိုပြောင်းသွားတဲ့ပုံစံရှိပါတယ်ဒါကတော့မြန်မာနိုင်ငံတွေမဟုတ်ပါဘူးတခြားနိုင်ငံလည်းဒီလိုပုံစံကိုဖြစ်လာတာကိုတွေ့ရပါတယ်ဟိုဒါကတော့အခုဟာကခုနပြောသလိုမာရသွန်ပြေးဝိုင်းဖြစ်တဲ့အတွက်ရေရှည်နောက်တစ်နှစ်ခွဲစာနောက်တစ်နှစ်ခွဲစာကိုကြိုတင်ပြီးတော့ပြင်ဆင်ပြီးတော့စဉ်းစားပြီးတော့ဟိုစီမံချက်တွေချထားဖို့လိုပါတယ်ဟိုဒီအစိုးရရဲ့
covid အတွက်ကိုအာယုံစိုက်တာပါဆိုတော့တခြားနိုင်ငံတွေလို့ငွေရဖောဖောတည်တည်ပေးနိုင်တော့တမျိုးပေါ့နော်ဒီ stimulus ကိုအခုကမပေးနိုင်တဲ့အတွက်တော်တော်လေးတော့ဟိုဟိုအခက်ကြုံပါတယ်ဟိုတခြားမပြောနဲ့နိုင်ငံကြီးတွေတောင်မှဒီဟိုကျန်းမာရေးနဲ့ဒီ economy နဲ့ဟာဒီ virology တွေဖြစ်လာတော့ဖွင့်ရမလို့လို့ပိတ်ရမလို့လို့နဲ့ဒါဟိုပို politically ပို့ပြီးတော့ဟိုဒီပြဿနာဖြစ်လာပါတယ်အထူးသဖြင့်အမေရိကန်နိုင်ငံလို့ဆိုလဲဟိုဒီသူ့အတီတာသူ့ election ရဲပါသူတို့ရွေးကောက်ပွဲဟိုနှစ်ပါသူဆိုတော့သူစီးပွားရေးမှာအကြီးအကျယ်ကြတဲ့အတွက်ဟိုစီးပွားရေးကိုဖွင့်ပေးမယ်ဆိုတော့အသေးပြောက်တွေပိုများလာမယ်နောက် next wave တွေလာမယ်ဆိုတော့ဒီသူ့သမရထရန့်ကိုတိုက်ကသူနောက်ပိုင်းဖြေးပြီးလက်ကိုနည်းနည်းလျှော့ပြီးတော့ပြည်နယ်တွေကိုအနာရီပူပီးပြည်နယ်တွေသူတို့ကသူတို့လုတ်ဖင်ပြီးရဲ့ပထမတော့ तू อ่ะသူ့အနေနဲ့ तू ကင်မလို့လုတ်တယ်နောက်တော့သူ့မှာ political ဟိုဥစားမှာပြတ်နိုင်ငံရေးမှာသူ့အတွက်
ပြောစရာပြဿနာဖြစ်ပြီးတော့မဲမရမှာဆိုတဲ့အတွက်ပြည်နယ်တွေကိုပြန်တာလေးလွတ်ပေးလိုက်ပြီးတော့ပြည်နယ်တွေအလိုက်သူတို့ဟိုရစ်ယူပြီးတော့ဖွင့်တယ်မဖွင့်တယ်ဆိုပြီးတော့လုပ်သွားတာပါ UK နဲ့လိုပါပဲ UK နဲ့တလောက်ဟိုတော်တော်လေးအပြင်းထန်ဟိုဖြစ်သွားတဲ့အပိုင်းတွေဖြစ်ပါတယ်သူ epicenter တော့ပြောင်းသွားပြီလို့ဆိုတော့ဟိုဒါလေးတွေကမြန်မာနိုင်ငံကိုလည်းဟိုအပြစ်တော်ဆိုလို့မရဘူးဒါကတကယ်ကိုသင်ခန်းစာအကြီးကျယ်ရပြီးတော့အားလုံးကညီညီညွတ်ညွတ်နဲ့လက်တွဲပြီးတော့လုပ်ရမယ်အခြေအနေရှိပါတယ်ဆရာရဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာအဲကျွန်တော်တို့ပြီးခဲ့တဲ့ဒီဒီရပိုင်းတွင်းမှာပဲပေါ့ကျွန်တော်တို့သတင်းတစ်ပုဒ်ဒါဒီဂျပန်ရဲ့ဂျပန်ကသူ့ဒီတရုတ်မှာလုပ်န
နဲ့ရနိုင်လားတကယ်လို့နောက်တစ်ခုကကျွန်တော်တို့ဒီ FDI တကမ္ဘာလုံးဖြစ်နေတဲ့ဟာဆိုတော့ကျွန်တော်တို့နိုင်ငံအနေနဲ့ဒီ FDI inflow အတွက်ဘယ်လောက်ပြင်ဆင်ထားဖို့ဘာတွေပြင်ဆင်ထားဖို့လိုမလဲဟိုမြန်မာနိုင်ငံကအဓိကဟိုဒီအခွင့်အရေးကိုပေါ့နော်ဒါတော့မပြောကောင်းပါဘူးဟိုအစိုးရအကောင့်ကိုထုတ်လို့ရတဲ့အပိုင်းတွေအများကြီးရှိပါတယ်အများကြီးရှိပါတယ်အခုဂျပန်ကလာတဲ့အထက်မှာညီမှန်းထားတဲ့အထက်မှာပေါ့နော်တရုတ်ပြည်ကပြောင်းမဲ့အထက်မှာမြန်မာနိုင်ငံကိုဟို unofficially ကြားတာမပါဘူးလို့ကြားပါတယ်ဒါတော်တော်စိတ်မကောင်းစရာပါမပါတဲ့အကြောင်းရင်းကဒီ fundamentals ပေါ့အခြေခံအကောင်းတွေမရှိတာတက္ကန္တပေါ့နော်ဒီဟိုဟိုဟိုဒီဘောပါဝါဆပ်ပလိုက်အင်နဂျီတို့ဘာတို့အစသအရာရာမပြည့်စုံတာဒီပိုင်းနောက်တစ်ခုကပို့ဆိုးလာတယ်အခုနောက်တစ်ခုကကြတော့လုတ်သားကိုထိန်းလို့မရတဲ့ဟိုဒီဟိုအပိုင်းတွေကိုပါလာတဲ့အတွက်တော်တော်များများကယွံ့ပြီးတော့တွန့်သွားကြပါတယ်ဒါတော်တော်ဆိုးတာပါတော်တော်စိတ်မကောင်းကြလည်းဖြစ်ဖို့ကောင်းပါလေဟိုဒီအချိန်မှာကိုကဟိုအစင်းလေးဟိုဖြစ်နေစေချင်ပါတယ်မြန်မာနိုင်ငံကကျွန်တော်အဲ့ကအင်တာဗျူးပေးဦးပါတယ်ဟိုစဖြစ်ကစားဖေဗရူလီလောက်ကဒီမြန်ဟိုအဓိကအခြေအနေကမြန်မာဟိုအခြေဟိုခါမှာမြန်မာနိုင်ငံကဖျက်သခွားတွေပါတယ်တိုက်ပြီးပို့လို့မရတယ်မရတဲ့အခြေအနေမှာမြန်မာနိုင်ငံကအဓိကပြဿနာပေါ့နော်ဟိုပြောလို့တော့မကောင်းဘူးချို့စင်ကာပူတို့ဘာတို့ဆိုရင်အဓိကအစားအသောက်မှာသူတို့အတွက်တော်တော်လေးဟိုစဉ်းစားရတဲ့အခြေအနေရောက်ပါတယ်ဒီဒီ supply chain ကပြတ်သွားတဲ့ဟာမှာမြန်မာနိုင်ငံကအစားအသောက်ကိုဖူးဖူးလုံလုံရှိတဲ့နိုင်ငံပါဟိုဆန်စီစားပေါ့နော်အကုန်လုံးကရှိတဲ့ဟာကိုကတော့ဖျက်သခွားလို့ဘာလို့ပို့ပြီးတော့ perishable ဟာတွေဟာဒီမူဆယ်ပိုင်းမှာပြဿနာတက်ပြီးတော့ဟိုဘက်ကနေဝင်ခွင့်မရတာရဲ့နောက်ပိုင်းဝင်ခွင့်ရတဲ့ခါကျတော့ကားကို truck ကားတွေမရတာ truck ကတိုးပြီးမှဟို driver တွေဟို truck ငေါင်းမဲ့လူတွေမရတာတွေပါလေပါပါလာတာပေါ့နော်ဒါအဓိကကကိုကစင်မော်မှာတက်နိုင်တဲ့အခြေအနေဒါကို exploit the exploit တော့မပြောကောင်းပါဘူးဟိုဥစားပေါ့နော်ကိုကအသာချက်တွေရှိတဲ့ဟာကိုလုံနိုင်ဖို့တော်တော်လေးကောင်းပါလေရင်းမြေအခံလည်းကောင်းတယ်ဟိုဒီဟိုအထွက်နှုံးနေလည်းကောင်းတယ်အခုဆိုတာငါဆိုရင်ဝယ်မဲ့လူမရှိဘူးဟိုပြည်တွင်းမှာလည်းတရားစခန်းတို့ဘာလို့အလှတန်းတွေမရှိတော့ဒီတာငါတွေရောင်းမရောင်းပါဘူးငါးတွေဒါပြည်နယ်ငါးတွေဖမ်းလာတယ်ပြီးတော့ export ကမရှိတော့ပြဿနာတွေတော်တော်များများအခုအချိန်ထိဖြစ်နေပါတယ်ဆိုတော့မြန်မာနိုင်ငံဟာစင်မော်ရောက်နိုင်တဲ့ဟာကိုအားလုံးစီစီယုံယုံနဲ့ဟိုတည်တည်ကြကြတီးဟိုဟိုကြံဆောင်လို့ရနိုင်ပါတယ်ဒီအစားအသောက်ကအဓိကပါအခုဟိုအဓိကအစားအသောက်ပြီးတော့ဒီကျန်းမာရေးပေါ့နော်ကျန်းမာရေးဒီဥစ္စာကိုမြန်မာနိုင်ငံဟာဒီအခွင့်အရေးဟိုဟိုအများကြီးရနိုင်တာပါအခုတခြားမပြောနဲ့ဒီ PPE ချုပ်တာတွေပါလေအစားဒီဘကိုးမှာဒီချုပ်တာတို့ဘာတို့ဒီဥဒါကတခြားနိုင်ငံကတော့မှ approach လုပ်တဲ့အားလေးတွေရှိပါတယ်ဒါလေးတွေကိုဒါကို stepping stone အနေနဲ့ဆင်ပြီးတော့ဟိုဟိုဒီကဘာရဲ့လိုအပ်ချက်ကျွန်တော်ဟိုဟာတွေမပြောပါဘူးဟို ventilator ကိုကားထုတ်တဲ့လူတွေက ventilator ထုတ်နိုင်နေတာတွေကတမျိုးပါဒါကတော့ပို့ပြီးတော့ sophisticated ပေါ့အဆင့်ကမြင့်သွားတယ်အခြေခံဒီစားတော့ကုန်နေတော့ downstream လုံနိုင်နေတာ downstream ဆိုတာအထူးသဖြင့်ကိုခဲညီနီတို့ဆိုအရန်များလာရင်နောက်ပိုင်းခဲညီဒီ source ကအစားဟို juice ကအစားကိုလုတ်လို့ရတယ် down stream နေပဲဒါကိုစနစ်ကျလုတ်ဖို့အမြဲဟိုလုတ်လို့ရတယ်နိုင်ငံပါဟိုဒါလေးတွေကိုအကျိုးရှိစွာနဲ့သုံးဖို့ဟို3 fit နေလို့ထင်ပါတယ်ဟိုတော့ပြီးတော့
ကိုလုံနိုင်နေလောလောဆယ်လုံနိုင်နေဒီဟိုဒီတရားဥပဒေစိုးမိုးရေးတို့ဒီအလုပ်ရှင်အလုပ်သမားပြဿနာကိုတပ်တပ်မှတ်မှတ်နဲ့ဟိုနိုင်နိုင်နင်းနင်းအလုပ်တင်နေဟိုဘသူဘသူမှမနစ်နာအောင်တည်တည်ချာချာကျူးဒီဇိုင်းနဲ့ဘိုင်းမဆိုင်ပြီးလုပ်တင်တယ်လို့ကျွန်တော်ထင်ပါတယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ဆရာဟိုအဲ့တော့ဆရာကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့ new normal ကဟိုတကာလုံးကတော့ paradigm ကိုပြောင်းသွားပါပြီ။ဟိုပြောင်းသွားဒီ new normal ကိုလုပ်နိုင်မှာကခုနကျွန်တော်ပြောခဲ့တဲ့ဟာအခုဒီစစ်ပွဲကြီးဟာမပြီးဆုံးသေးပါဘူး။တိုက်ပွဲလေးတွေဒါနည်းနည်းနိုင်တာရှိပါသေးတယ်။နော်ဒါဆိုတော့ဒီလာမယ့်ဟာမှာနှစ်ပေါင်း ကြာရှည်မယ်ကြာရှည်မယ်ဆိုတော့ကြာရှည်တဲ့အချိန်မှာမြန်မာနိုင်ငံရဲ့အာသာချက်ကခုနပြောတဲ့အတိုင်းအစားအတော့မှာထူလုံတဲ့နိုင်ငံတစ်ခုဖြစ်ပါတယ်။ဒါကိုအခြေခံပြီးတော့အားလုံးမှာဝါယမစိုက်မယ်စိုက်ပြီးတော့ဒီအစားအတော့ရဲ့ကိုယ့်ရဲ့အာသာချက် strength ကိုကြည့်ပြီးတော့ဒီ strength ပေါ်မှာမူတည်ပြီးတဲ့ဒီအစားအတော့ကို identify လုပ်ဖို့လိုပါတယ်။ အခုဟိုအရင်တုန်းကUSAID ကလာပြီးတော့ဟိုဟို University လေးကအမေရိကန် University လေးကလာပြီးရီဆာ့ချ်လုပ်ပါတယ်။တမန်တော်ဦးသိစင်တဲ့တူတော်။ဒါဟိုအမေပေါင်း60လောက်ရှိနေတယ်ဟာ။သူတို့ကကက်ရှ်ကော့ပ်တွေကိုထုတ်တင်တယ်လို့ပြောတယ်။ဒီကက်ရှ်ကော့ပ်မှာလည်းဒီပေါ့နော်ဟိုဟိုဟို ဒီပညာရှင်တွေကတနစ်လောက်ကြာတဲ့ရီဆာ့ချ်လုပ်သွားတဲ့ဟာကိုဒီနောက်ပိုင်းဒါတွေဘာမှဘသူမှအခုမြန်မာနိုင်ငံမှာဓာတ်ကြလို့စလုပ်တာပဲရှိတယ်ဆရာရဲ့ဒီဇိုင်းမမတ်ကိုမလုတ်ကြဘူးဆရာဟိုဘီရုပ်ရှင်ရိုက်ဖို့ဓာတ်ပုံလေးရိုက်ဖို့တော့ပဲလုပ်တယ်ဒါကကိုယ့်ရဲ့ strength SWOT analysis မှာ strength ကိုမူတည်ပြီးတော့သူတို့ပြောတယ်ဒီဥစားဟိုဟိုသူတော်ကိုဒီ မေရီများတွေအားကိုရှော့လိုက်ပြီးတော့တည်တည်ချေချေအာယုံစိုက်ပြီးသွားပြီးရင်ဒီအစားအသောက်တွေပဲစပြီးတော့ဒီနောက် downstream တွေကိုအမျိုးမျိုးလုတ်သွားပါအမျိုးမျိုးလုတ်လို့ရပါတယ်ဆရာ။ဒါဆိုတော့ဒီဟိုကိုခဲကြီးနေတွေဈေးကောင်းတယ်ဆိုခဲကြီးနေတွေစိုက်နောင်နေကြတော့ခဲကြီးနေဈေးတွေကြတော့ဒီတောင်သူတွေကခုပြစ်ပြစ်လိုက်ရတဲ့ဘဝရောက်တယ်။ချက်သူမျိုးလည်းဒီတိုင်းပဲဒါနှစ်ပေါင်းအရင်စစ်အစိုးရလက်ထက်တည်းကဖြစ်နေတာပါ။ဟိုဒါလေးတွေကဒီ downstream ပေါ့နော် ဟိုလုတ်ဖို့အများကြီးလုပ်ငန်းတွေရှိတယ်ဒါတွေကိုဒီလုပ်ငန်းတွေကိုပေါ်ဆောင်ပြီးဟိုနိုင်ငံတော်ကဥဆောင်ပြီးတော့ဝါယမစိုက်ပြီးဒါကိုလုတ်ပြီးပြီးတော့သွားဖို့လိုပါတယ်ဒါတဲ့ဒုတာဒါအစားအသောက်ပါတော့ဒီလိုလုတ်သားတွေအခုပြန်လာမဲ့လုတ်သားတွေကလည်းအများကြီးပါဒီ skill level နဲ့ပါတယ် unskill level နဲ့ပါတယ် mostly ကအခု ပြန်လာတဲ့ဟာတွေကဟို skill level တွေရှိတယ်ဟိုသူတို့ရဲ့ဟိုအားကိုသုံးပြီးတော့အမျိုးမျိုးချဲ့ထွင်လို့ရတာတွေအများကြီးရှိပါတယ် ပုံစံကဒီခုနကဟိုဒီအစားအသောက်ကဒီဟိုဟို industry ဘိုင်းရော industry ဘိုင်းလည်းအဓိကကတော့ food industry ကိုအာရုံစိုက်ပြီးတော့သွားဖို့ရပါတယ်ဒီ new normal က
ဒီ food industry ကိုလောက်ပြီးတော့ဒီကဘာလုံးကအကုန်လုံးကမစားပဲမနေနိုင်ဘူးဆရာတော့နေ့ချက် okay ဒီဟိုအရင်တည်းကဟိုပေါ့ဟိုဒီဟိုလောက်သားအင်အားများပြီးတော့ဟို work အလုပ်သမားဟို workers intensive ဖြစ်တဲ့အလုပ်တွေဒီ CNB တို့ဘာတို့ကဟိုအချင်းတူတွေတော်တော်များတယ်ဟာဟိုဟိုဒါကိုတဖြည်းဖြည်းတက်လာပါတယ်တက်လာပြီးတော့သူတို့ဒီ GDP မှာလည်းသူတို့ရဲ့ contribution ကတော်တော်များတယ်အခုဟိုလောက်သား6သိန်းလောက်ရှိတယ်ဒီ6သိန်းလောက်ကအလုပ်မပြုတ်အောင်လို့မနေအခုစူးစမ်းနေရတယ်ဒီတော်တော်များကအခုပိတ်သွားတဲ့စိတ်ယုံတွေတော်တော်များတဲ့ဟာကကုန်ချမ်းမရတာ order မရတာကလွဲလို့ကျန်တဲ့ဟာတော်တော်များကလောက်သားရဲ့ဒဏ်ကိုမခံနိုင်လို့ဖြစ်တာဆရာဟိုဒါလေးတွေနောက်တစ်ချက်ပိတ်ရတယ်များလို့တဲ့ပိတ်ရတယ်များတယ်ပိတ်ရတယ်များတော့ very unproductive ပိတ်ရတယ်များပြီးတော့ဒိုးစော့ဒီဥစားကိုလည်းဟိုဟိုမကြိုက်တာပေါ့ဆရာရေဒီပို့ကိုပိတ်ရတယ်များပြီးတော့ unproductive ဆိုပြီးတော့သူတို့ပြောတာပါဒိုးစော့ဒီဒဏ်ကိုမခံနိုင်တဲ့ unproductive ရယ် covid ရယ်ပေါင်းပြီးတော့ဆိုတော့ဟိုကြောက်ခဲကြလို့နီးနီးဖြစ်တယ်တချို့လည်းခုနကျွန်တော်ပြောသလိုရင်ခွဲရုံတော့ရောက်နေပြီဆရာ ICU ထဲမှာတော့မရောက်ပဲရင်ခွဲရုံတော့ရောက်ပြီစိတ်ဟိုသူဆိုတော့နိုင်ငံခြား investor တွေကအကုန်လုံးကလက်စေးပြီးထွက်သွားပြီးတော့တခြားနိုင်ငံတွေကလာပါဆိုပြီးတော့အနော်တာလက်မှာဓာတ်ပေါက်ဆိုင်လို့အကုန်ဖြစ်နေတဲ့နေရာမှာသူတို့တခြားနိုင်ငံကိုသွားကြတော့မှာပေါ့ဆရာအဲဘင်္ဂလားဒေ့ရှ်လို့ဗီယက်နမ်လို့အခုဗီယက်နမ်ကိုဟိုနိုင်ငံပြုတ်ပြီးသွားကြတာဒါတွေကြောင့်မှာတော့ဘင်္ဂလားဒေ့ရှ်ကလည်းအခုပြန်ပြီးတော့ခေါ်နေအဓိကကိုယ့်ရဲ့အာကိုယ့်ရဲ့ strength ကိုတည်ဖို့နေအစိုးရကလည်းဒါကိုအာရုံစိုက်ပြီးဒါဒီနေရာမှာလုပ်ဖို့လိုပါတယ်ဆရာဘာလို့လဲဒီ food industry ရဲ့ labor intensive အလုပ်သမားများများလုပ်တဲ့လုပ်ငန်းတွေရဲ့ဟိုတော့ဒီ stimulus ပေးဖို့တဲ့ဒီဆောက်လုပ်ရေးလုပ်ငန်းတွေမှာ stimulus ပေးဖို့နဲ့အစိုးရကဒါစပြီးတော့ project တွေကိုပေါ်ဆောင်ပြီးတော့လုပ်ငန်းတွေကိုရအောင်လို့သူဆိုတော့ဟိုအစိုးရကပေါ်ဆောင်ပြီးတော့ဟိုပေးမှရမှာအခုတချို့နိုင်ငံပေါ့နော်ကျွန်တော်ဒီဥသာတော့ဟိုမပြောနာမည်တော့မပြောချင်ပါဘူးဥပမာအမေရိကအခုပေးတယ်ဟို1800ဒီအထိရတယ်တိုးတအိမ်တော့ဟိုတယောက်ကို1800ဆိုတော့သူတို့ငွေရတဲ့လက်ခတဲ့တောင်မှဟိုပိုရနေတော့အလုပ်တောင်မလုပ်ချင်တော့ဖြစ်တာဒါမျိုးဟိုမဖြစ်စည်းသင့်မဖြစ်စည်းသင့်ဘူးလေမဖြစ်စည်းသင့်ဘူးသူဆိုတော့ဟိုငါများတာကိုတင်ပေးတယ်ငါဟိုးစားတော့ပတ်စံနေပါတော့မပေးနဲ့ပေါ့ဆရာဒါမျိုးတွေတွေတော့အများကြီးရှိပါတယ်နော် fishing industry ပါလေတည်တည်ချာချာချေချေပြက်ပြက်နဲ့လုပ်ပြီးတော့ဒါကိုဟိုလုပ်လို့ရပါတယ်ဆရာအဲသူအခုဒီဥသာကိုဟိုတည်တည်ချာချာလေးဟိုအစိုးရကလည်းဒီဟိုပေါ့နော်တက်ဆိုင်ရဝန်ကြီးဌာနတွေကလည်းပို့ပြီးတော့ဟိုအာယုံစိုက်ပဲဝိုင်မပို့စိုက်မယ်ဒါကိုပို့ပြီးတော့ဟိုအားပေးကူညီသင့်တယ်လို့ထင်တယ်ဒီအချိန်ဒါပဲအဓိကတော့ကျမကြီးရဲ့စီးပွားရေးတက်လာရင်တော့ကျန်တာဖြည်းဖြည်းကိုလိုက်လာပါလိမ့်မယ်ဆရာ Okay ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာကျေးဇူးတင်ပါတယ်ဆရာကျေးဇူးတင်ပါ